ဝမ်းချမ်းနေကိုကြည့်ရှုနေကြတော့မိတ်ဆွေများအလုံးမင်္ဂလာပါခင်ဗျာဝမ်းချမ်းနေကနေပြီးတော့ပတ်စဉ်အယူတော်မင်္ဂလာဟောသံနေနဲ့လားစင်ရတဲ့အရာတွေကိုထုတ်လွှင့်ပေးလည်းရှိပါတယ်ကျွန်တော်တို့အပမင်းသင်္ခါရဲ့တပည့်ရင်အောင်ခင်မြင့်ဖြစ်ပါတယ်ဒီတစ်ပတ်မတ်လ28ရက်ကနေပြီးတော့ဧပြီ2ရက်နေ့အထိတနင်္ဂနွေနေ့မွေးဖွားသူများတနင်္ဂနွေသားသမီးများအတွက်တပတ်တာယူတော်မင်္ဂလာဟောသံကိုဟောကြားပေးသွားမှာဖြစ်ပါတယ်ဒီတစ်ပတ်ဒါတွင်မှာတော့တနင်္ဂနွေနေ့မွေးဖွားသူတွေဟာမှမျော်လင့်မဲနဲ့ကျွန်တော်တို့အမှားမှန်ယုံလေးတွေလုံးမိတတ်တာကိုသတိထားမဲ့ရက်တွေဖြစ်တယ်အဲ့တော့အပြောင်းအလဲတွေကြုံမဲ့ရက်တွေလည်းဖြစ်တယ်။နေရာပြောင်းတာမျိုးအလုပ်ကံပြောင်းတာမျိုးတွေကြုံမဲ့ရက်တွေဖြစ်တယ်။အဲ့တော့ဒီရက်တွေအတွင်းမှာအပြောင်းအပြန်ဆိုင်ကိစ္စတွေကိုနိုင်မယ်လို့ထင်တဲ့နိုင်မယ်လို့ထင်ပြီးလုပ်တဲ့ကိစ္စမျိုးတွေအပြန်ဆိုင်ကိစ္စမျိုးတွေဆိုရင်ကျွန်တော်တို့ရှုံးနေတော်တတ်တာကိုတည်ထားမဲ့ရက်တွေဖြစ်တယ်။အဲ့တော့ဒီရက်တွေအတွင်းမှာပဲသွားမယ်လို့စီစဉ်ထားတဲ့ခီးတွေကလွဲချော်သွားတတ်ပြီးတော့မသွားကျင်တဲ့ခီးတွေရုတ်တရက်ကျွန်တော်တို့ထထွားတာမျိုးတွေဖြစ်မဲ့ရက်တွေဖြစ်ပါတယ်။အဲ့တော့ဒီလိုရံမျိုးတွေမှာတနင်္ဂနွေနေ့မွေးဖွားသူတွေဟာမှမျော်လင်းတဲ့အချိန်မှာကျွန်တော်တို့မှမျော်လင်းတဲ့နေရာကနေပြီးတော့ရံဥပေါ်တတ်တာကိုသတိထားရမယ်။အဲ့တော့ကိုယ့်ဘက်ကအခြေအနေတွေကျွန်တော်ယုံယွင်းနေတဲ့အချိန်မှာကိုယ့်ဘက်ကနေပြီးတော့ကိုယ့်ဘက်ကနေပြီးတော့အခြေအနေမျိုးမျိုးတွေကျွန်တော်ဖျို့ဖျက်ဖြစ်နေတဲ့အချိန်မှာကိုယ့်ဒုက္ခပေးတဲ့လူတွေထက်ရောက်လာတတ်တာကိုသတိထားရမယ်။အဲ့တော့ဒီရက်တွေအတွင်းမှာတော့တနင်္ဂနွေနေ့မွေးဖွားသူတွေဟာဘယ်သူစီကမှကျွန်တော်တို့အကူအညီမတောင်းပါနဲ့အကူအညီတောင်းရင်ကျွန်တော်တို့ပူဆိုးသွားတဲ့ရက်တွေဖြစ်တယ်အဲ့တော့ဒီရက်တွေမှာကျွန်တော်တို့အရေးကြီးတဲ့ကိစ္စတွေစတင်ပြုမှုပြောဆိုလုပ်ကိုင်မယ်ဆိုရင်တော့ကျွန်တော်တို့မလုံတင်နေတဲ့ရက်တွေဖြစ်ပါတယ်။အဲ့တော့ဒီရက်တွေမှာတနင်္ဂနွေနေ့မွေးဖွားသူတွေအနေနဲ့ဘာတွေနဲ့ပတ်သက်ရင်ကျွန်တော်တို့အကျိုးရှိလဲ၊ဘာတွေနဲ့ပတ်သက်ရင်ကျွန်တော်တို့ကောင်းလဲဆိုတော့ငွေနဲ့ပတ်သက်တဲ့ကိစ္စတွေ၊ပညာရေးဘာသာရေးနဲ့ပတ်သက်တဲ့ကိစ္စတွေ၊အမွေလိုပစ္စည်းမျိုးနဲ့ပတ်သက်တဲ့ကိစ္စတွေ၊မုတ်လုပ်ငန်းတို့ပရိဘောဂပစ္စည်းနဲ့ပတ်သက်တဲ့ကိစ္စတွေ၊ပွဲရုံပွဲစားပုံစံလုပ်ရမယ့်ကိစ္စမျိုးတွေ၊ပဲလို့ပြောင်းလို့နဲ့ပတ်သက်တဲ့ကိစ္စမျိုးတွေနိုင်ငံခြားဘာသာကြားလူမျိုးကြားနဲ့ပတ်သက်တဲ့ကိစ္စတွေအဝေါ်ထင်းနဲ့ပတ်သက်တဲ့ကိစ္စတွေထီးတို့ဖနက်တို့ဓာတ်ပုံတို့လျှက်စစ်ပစ္စည်းနဲ့ပတ်သက်တဲ့ကိစ္စတွေဓာတ်တုပစ္စည်းနဲ့ပတ်သက်တဲ့ကိစ္စတွေဓာတ်ရုပ်ပိဒါပစ္စည်းတွေနဲ့ပတ်သက်တဲ့ကိစ္စတွေဓာတ်စီတို့ဒီဇယ်တို့ဒေါ်လာနဲ့ပတ်သက်တဲ့ကိစ္စတွေဆိုရင်တော့ဒီလိုရံမျိုးတွေမှာတနင်္ဂနွေနေ့မွေးဖွားသူတွေအနေနဲ့အကျိုးရှိအဆင်ပြေတဲ့ကိစ္စတွေဖြစ်ပါတယ်။အဲ့တော့အဲ့ဒါတွေကအကျိုးရှိအဆင်ပြေပြီးကျွန်တော်ဘယ်ကိစ္စတွေနဲ့ပတ်သက်ရင်တော့သတိထားရလဲဆိုတော့ကျွန်တော်ကြောင်းနဲ့ပတ်သက်တဲ့ကိစ္စကားနဲ့ပတ်သက်တဲ့ကိစ္စကွန်ပျူတာကင်မရာနဲ့ပတ်သက်တဲ့ကိစ္စငါးတို့ကြက်တို့ကွန်းတို့ကြံတို့ကိုင်းတို့ငရုတို့နဲ့ပတ်သက်တဲ့ကိစ္စတွေအသီးနှံနဲ့ပတ်သက်တဲ့ကိစ္စတွေအတန်တို့ဂီတာတို့နဲ့ပတ်သက်တဲ့ကိစ္စတွေခီးသွားပြီးလုပ်ရမယ့်ကိစ္စမျိုးတွေအခုကျွန်တော်ပြောတဲ့ကိစ္စတွေနဲ့ပတ်သက်ရင်တော့သတိထားပြီးအလုပ်ကံဆောင်ရွက်တဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီလိုရမျိုးတွေမှာတနင်္ဂနွေနေ့မွေးဖွားသူတွေဟာတခုရောင်းနေတဲ့ပစ္စည်းတွေရှိလို့ရောင်းမထွက်တဲ့ပစ္စည်းတွေရှိလို့ဆိုရင်ဒီပစ္စည်းတွေကျွန်တော်ဝယ်မဲ့သူအမြန်လာအမြန်ရောင်းထွက်ဆိုပြီးကျွန်တော်တို့ခရမ်းကျုပ်ဒီတစ်လုံးနဲ့ခရမ်းကျုပ်ဒီအစိမ့်တလုံးနဲ့ပေါ့နော်ခန်းညူဒီတလုံးနဲ့ကျွန်တော်ရောင်းညင်းတဲ့ပစ္စည်းကိုကျွန်တော်တို့အထိရိုက်ခေါပောက်ပြီးမယ်ဆိုရင်ဝယ်မဲ့သူအမြန်လာပြီးအမြန်ရောင်းထွက်စေတဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီလိုရံမျိုးတွေမှာတော့အိမ်တော်ရင်ချင်းနဲ့ပတ်သက်ရင်ရင်လေးစရာကောင်းတဲ့ရက်တွေဖြစ်ပြီးအကျိုးပေးကံကောင်းစေတဲ့ခန်းနံပါတ်တွေကတော့3.9ဆိုတဲ့ခန်းနံပါတ်တွေဟာအကျိုးပေးကံကောင်းစေတဲ့ခန်းနံပါတ်တွေဖြစ်ပါတယ်အဲ့တော့ဒီရက်တွေအတွင်းမှာတော့ကျန်းမာရေးနဲ့ပတ်သက်ရင်တော်ကြိုက်တာသွားနာတာတွေတည်ထားရတဲ့ရက်တွေဖြစ်ပြီးဒီရက်တွေအတွင်းမှာပဲကျွန်တော်ထူးထူးခြားခြားကိစ္စတွေအဆင်ပြေအောင်မြင်ခြင်းလို့ပဲဖြစ်ဖြစ်အရေးကြီးတဲ့ကိစ္စတွေကျွန်တော်အောင်မြင်ခြင်းလို့ပဲဖြစ်ဖြစ်ကိုယ့်ရဲ့အထင်းအောက်တွေရှင်းရှင်းနေဆိုရင်ဘာလို့ရလဲဆိုတော့ကျွန်တော်ကဏ္ဍနှက်ကောင်ပဲဖြစ်ဖြစ်ငခုငကြီးနှက်ကောင်ပဲဖြစ်ဖြစ်အဲ့ထက်တဲ့အဆင်ပြေတဲ့ဟာတမျိုးမျိုးကိုစီးနေတဲ့မြေထဲချောင်းထဲကိုကျွန်တော်တို့မျှော်ပြီးဆူတောင်းလိုက်မယ်ဆိုရင်ဒီတစ်ပတ်တာအလုံးရဲ့ကိုယ့်ရဲ့အခန်းငယ်နဲ့ကျွန်တော်ရှင်းပြီးသားဖြစ်သွားပါလိမ့်မယ်ခင်ဗျာတနင်္ဂနွေနေ့မွေးဖွားသူများအားလုံးကျန်းမာချမ်းသာပျော်ရွှင်ကြပါစေခင်ဗျာ